work and job ငွေရတဲ့အလုပ်ကို job လို့ခေါ်တယ်ငွေရတယ်မရဘူးမသေးကွဲဘူးကိုလုံနေရတဲ့အလုပ်မျိုးကို work လို့ခေါ်တယ်ဥပမာကလေးတယောက်ကအိမ်စာလုပ်နေရတယ်ဆိုရင်ဒါ homework ပဇာမရဘူးအင်ဂျင်မတယောက်ကအိမ်အလုပ်လုပ်နေရတယ်ဆိုရင်ဒါ housework ပဇာမရဘူးထို့နည်းတူအင်ဂျင်ယောက်ျားကြီးကလည်းအိမ်မှာဟိုအလုပ်ဒီအလုပ်လုပ်နေရတယ်ဆိုရင်ဒါ housework ပဲပဇာမရဘူးတို့နီတူယုံမှာကိုယ့်ရဲ့အလုပ်ကိုကိုလုပ်နေတဲ့အခါမှာ you doing your work ကိုအလုပ်ကိုလုပ်နေတာတို့တော့အလုပ်ရဲ့ job title ပေါ့နော်အလုပ်ခေါင်းစဉ်ပါလာလဲဆိုရင်သူဒီငွေရမှာပဲတတ်ပါလေ job ဆိုတာကိုလေနော်အဲ့တော့ my job I'm a teacher ဆရာအလုပ်လားဆရာဒီဆရာတယောက်ပါပေါ့နော် she's a doctor that's a job သူမကဆရာဝန်ပဲဒါသူ့အလုပ်ပဲအဲ့တော့ငွေရတယ်လို့ပြောချင်တယ်ဆိုရင် job လို့သုံးပါငွေမရဘူးငွေရတယ်မသေးကွဲဘူးဒါပေမဲ့ဒါသူ့အလုပ်ပဲလို့ပြောချင်တော့ work လို့သုံးပါ okay thank you